အနာသိမ့်ပြီးတဲ့နောက်ပိုင်း2023ဩဂတ်စ်လမှာရွေးကောက်ပွဲလုပ်မှာဖြစ်တယ်လို့စစ်ကောင်စီကကြေညာထားပြီးလူဦးရေစည်ရင်ကောက်ယူကြတွေနဲ့အတူ NLD ပါတီအပါအဝင်နိုင်ငံရေးပါတီ40လောက်ကိုဖျက်သိမ်းတာပါတီအသစ်တွေကိုမပုံတင်ခိုင်းတာတွေလှုပ်ဆောင်ခဲ့ရပါ။အဲ့ဒီနောက်နိုင်ငံရေးအခြေအနေမငြိမ်မသက်မှုတွေကြောင့်တမန်မဟုတ်တဲ့အခြေအနေကြောင့်ဆိုတဲ့အကြောင်းပြချက်တွေနဲ့အရေးပေါ်ကာလသက်တမ်းကို6လတစ်ကြိမ်၄ခါအထိတက်တမ်းတိုးထားပြီးအခု2023ဩဂတ်စ်လမှာတော့ရွေးကောက်ပွဲလုပ်မယ့်အကြောင်းကိုစပြောလာပါတယ်။ရွေးကောက်ပွဲရာနှုန်းပြေမအောင်မြင်နိုင်ကြောင်းစကောင်းဆောင်ကိုယ်တိုင်ဝန်ခံထားတဲ့ရွေးကောက်ပွဲဟာအမှန်တကယ်ဖြစ်လာနိုင်လားဆိုတဲ့သုံးသပ်ချက်တွေကိုစူးစီးပြောပြပေးပါမယ်။ကျွန်မနန်းခမ်းပါ။အာနာသိစကောင်းဆောင်မင်းအွန်လိုင်းဦးဆောင်နေတဲ့စကောင်းစီဟာလူလူရွေးချယ်မှုနဲ့တက်လာတဲ့နိုင်ငံကောင်းဆောင်တွေကိုဖန်စီပြီးအာနာသိလိုက်ကလေးကရွေးကောက်ပွဲကိုပြန်လည်ပြုတ်လုပေးပြီးတော့အနိုင်ရပါတီစီကိုအာဏာပြန်လဲလွှဲပေးမယ်လို့ပြောဆိုထားခဲ့ပါတယ်။မဲမတမာမှုကိုအကြောင်းပြပြီးအာဏာသိမ်းထားတဲ့စစ်ကောင်စီကသူတို့စိတ်ကြိုက်အစီအစဉ်နဲ့ရွှေကောက်ပွဲကိုပြန်လဲလုပ်မယ်လို့ဆိုထားပါတယ်။ရွှေကောက်ပွဲရဲ့အခြေခံလုပ်ငန်းစဉ်တွေဖြစ်တဲ့နိုင်ငံတဝန်းလူဦးရေသကောင်စရင်ကောက်ယူတဲ့ကိစ္စကိုတော့နက်နက်ကြော်အတွင်ပြီးမြောက်အောင်မလုပ်နိုင်သေးတဲ့စစ်ကောင်စီဟာလက်တလုံးမှလည်းရွှေကောက်ပွဲကျင်းပမယ်ဆိုတဲ့ကိစ္စကိုထပ်မံပြောဆိုလာပါတယ်။တစ်ဖက်မှာလည်းနိုင်ငံတော်ဝန်တိုက်ပွဲတွေပိုတိုးလာတဲ့အတွက်လုံခြုံရေးတွေတီချက်မကပိုလုပ်ဖို့လိုအပ်နေသေးတယ်ဆိုတဲ့အကြောင်းပြချက်နဲ့အာဏာသက်တမ်းကို6လတစ်ကြိမ်သက်တမ်းတိုးထားပါတယ်။လက်နက်ကင်ခုခံတော်လှန်မှုတွေကြောင့်အဖက်ဖက်ကအင်အားနည်းနေတဲ့စစ်ကောင်စီဟာရွေးကောက်ပွဲကိုသူတို့ရဲ့နိုင်ငံရေးထွက်ပေါက်အနေနဲ့အသုံးပြုဖို့ဆုံးဖြတ်ထားပြီးဖြစ်တယ်လို့နိုင်ငံရေးလှိလသုံးသပ်သူတွေကဆိုကြပါတယ်။ဟိုနေ့ခွင့်နေနဲ့နောက်ဆုံးမှလိန်မာပေါ့အသုံးတန်တိုင်းမှာလိန်မာပေါ့ဟိုတန်တရာကင်းအောင်သိင်းလို့လို့ပေါ့နော်ည7နာရီလောက်မှာကျူတင်မဲတွေရောက်လာပြီးနိုင်ရဲလို့လို့အဲအဲ့လိုနီးစေပုံစံမျိုးစုံနဲ့နိုင်အောင်လုပ်ပြီးတော့သူတို့20ရာခိုင်နှုန်းပေါင်းပြီးတော့အဲရေကောက်တင်ရောက်ထားတဲ့အစိုးရဖြစ်ပြီးဆိုပြီးတော့အဲ့လိုလုပ်ဖို့ရွယ်ချက်ရှိတယ်သို့တော်လည်းကဘာကြီးကတော့ဒီမှပြေဘူးကျူတင်ပြညာထားပြီးတဲ့သိစီကျောက်ပုတ်ကိုတနပ်ဖြားအောင်ပါဟလားစလန်စုဖြားအောင်ပါလုပ်ပါပေါ့ဒါမို့ဥပဒေကြီးကရွေးကောက်ပွဲကဖြစ်လာကြအကြောင်းမရှိဘူးလို့ဒီလိုပြောချင်တယ်ပေါ့စစ်ကောင်စီလုံမဲ့ရွေးကောက်ပွဲကိုစစ်တပ်ကလူဟောင်းနေနဲ့ဖွဲ့စည်းထားတဲ့ပြည်ထောင်စုကြန့်ခံရေးနဲ့ဖွံ့ဖြိုးရေးပါတီအပါအဝင်စစ်တပ်ကိုအားပေးတဲ့နိုင်ငံရေးပါတီတွေနဲ့လူပုတ်ကိုတချို့ကသာလက်ခံလိုက်မယ်လို့လည်းဆက်ပြောပါတယ်စစ်ကောင်စီအနေနဲ့လက်ရှိအခြေအနေတွေကြားမှာပဲမတည်ငြိမ်တဲ့ဒေသတွေကိုခြံလက်ပြီးရွေးကောက်ပွဲလုပ်ဖို့တနိုင်ငံလုံးအတိုင်းအတာနဲ့ရွေးကောက်ပွဲလုပ်ဖို့စတဲ့အခင်းအကျင်းနှစ်ခုကိုတုံ့တက်ခဲ့တယ်လို့ပြောဆိုထားပြီးရွေးကောက်ပွဲရာနှုန်းပြေမအောင်မြင်နိုင်ဘူးလို့လည်းသူ့ရဲ့မိန့်ခွန်းမှာဝန်ခံထားပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့အန်တီမရည်မှန်းချက်ကရွေးကောက်ပွဲလုပ်ဖို့ဖြစ်တာကြောင့်တိုင်းပြည်အေးချမ်းအောင်လုပ်ပြီးရွေးကောက်ပွဲလုပ်မယ့်အကြောင်းကိုစစ်ကောင်ဆောင်ကဆိုပါတယ်။ဆိုတော့ဒီရွေးကောက်ပွဲကိုပဲအချိန်လုံးမယ်ပဲအချိန်မလုံးဘူးဆိုတာကပြည်သူတွေဝေခွဲလို့မရအောင်သူတို့အတိုက်ခံတွေဝေခွဲလို့မရအောင်သူတို့တစ်ဖက်ကဟိုစိုက်ဝါလဲတုံးနေပုံရတယ်သူတို့လုံးချင်တဲ့အချိန်မှာသူတို့ကောက်လုံးသွားလို့ရအောင်ပြင်ဆင်နေပုံတော့ရတယ်ဒီစစ်အုပ်စုကဒီမဟာလာကသူ့မှာနိုင်ငံရေးရဟိုထွက်ပေါက်သူ့မှာမရှိတော့တဲ့အခါကျဟိုတရုတ်ကိုကတ်လိုက်ထိုင်းကိုကတ်လိုက်ဟိုအိန္ဒိယကိုကတ်လိုက်အာဆီယံကိုနှဲ့လိုက်အဲ့လိုတွေလုပ်နေတယ်။တပြိုင်တည်းထဲမှာလည်းရွေးကောက်ပွဲကိုအကြောင်းပြပြီးတော့ဒီနိုင်ငံတွေရဲ့ထောက်ခံမှုရအောင်သူစူးစမ်းနေတယ်လို့အဲကျွန်တော်အနေနဲ့တော့အဲ့လိုယူဆတယ်။ဆာနာတိမ့်မှုကိုခုခံတွန်းလှန်မှုအားကောင်းနေတဲ့ဇဂိုင်းတိုင်းထဲမှာတော့မြို့ပေါ်နေရာတချို့နဲ့ပြူစောထီးရွာတွေကလွဲရင်ဇကောင်းဆောင်ပြောနေတဲ့ရွေးကောက်ပွဲကဖြစ်လာစရာအကြောင်းမရှိဘူးလို့ကာကွယ်ရေးတပ်တွေဖက်ကဆိုပါတယ်။ဟုတ်ပါတယ်တတိုင်းတိုင်းကိုရွေးကောက်ပွဲလုပ်မယ်ဆိုလို့ရှိရင်သူတို့ဝန်ထမ်းတွေကတောင်းစရင်ကောက်ဖို့ရတာဘဲရွာတွေဘဲရက်ွက်တွေညာဆင်းရဲလို့တို့ကုန်နိုင်လားလို့ရဲမှာလားသူတို့မျိုးပေါ်နဲ့ပြည်ရွာတွေကလွဲလို့ကျန်တဲ့နေရာအားလုံးက energy အစိုးရရဲ့စုမှုနေပြီဖြစ်နေတာပဲလေဒီလိုနေရာတွေကိုသူတို့ရဲ့ဝန်ထမ်းတွေကရွေးကောက်တောင်းစရင်ဘယ်လိုပုံစံနဲ့လာကောက်ပါလဲဒီစီတဲ့အဖြစ်အောင်မှာဘာမှလုပ်မရပဲနဲ့ရွေးကောက်ပွဲဆိုတာသာမင်းအောင်လိုင်းပြောတာကအကြီးအကျယ်မပါဘယ်လိုမှဖြစ်မလာနိုင်ပါစစ်ကောင်စီကပြုတ်လုံမဲ့ရွေးကောက်ပွဲနဲ့ပတ်သက်ပြီးအမျိုးသားညီညွတ်ရေးအစိုးရ NLD ပါတီနဲ့ဒေါ်လန်ရေးအင်အားစုတွေကယာနှုံးပြေကန့်ကွက်ထားပြီးစစ်ကောင်စီရဲ့ရွေးကောက်ပွဲဟာတရားမဝင်ဘူးလို့လည်းကြေညာချက်တွေထုတ်ထားကြပါတယ်
Dadin, Federal Democracy Nanga at the Go, Poisibon, a cheek and ubi, at the ye swipe or type where winning Jama. Natasha Poisibon, a cheek and ubi go, a cheap you look some, Malo Jake of Puego ma, Lekka Mamma Hotelo, Malo the Mulule, Gaye and Yuda see a yo, can you got so tabare? General, you got boy Lamacama. Natasha go, cheek and there bear, you got Puema, General, a similar thing, boo, look that you got where the a sorted account at a sober go where Ute be all. ပိုးပြီးတော့ပမာပြည့်ပြဿနာဖြစ်ရှင်းတဲ့နေရာမှာခက်ခဲရှုပ်ထွေးသွားစေမှာဖြစ်တဲ့အကြောင်းဒီအာနာရှင်ဒီတန်းခံနေကိုအခြေပြုတဲ့ရွေးကောက်ပွဲကိုအခန်းတော့လှုပ်ရှားမှုမှလည်းများကိုမြည်ရဖို့ကျွန်တော်ပြောကြားလိုပါတယ်ကျေးဇူးစစ်ကောင်စီကတော့ရွေးကောက်ပွဲကိုအရင်အရသာအစိုးရတွေလက်ထက်ကကြံ့နှုန်းခဲ့တဲ့92အကုံယူစတန်FPTP စနစ်အစားအချိုးကျကိုစားပြုစနစ်PR စနစ်ကိုပြောင်းလဲလှုပ်ဆောင်မှလို
ုံနေရာယူထားတဲ့စစ်တပ်ဟာသူတို့ကိုထောက်ခံတဲ့ပါတီတွေနဲ့ပူးပေါင်းပြီးအာဏာကိုဆက်လက်ထိန်းသိမ်းနိုင်ဖို့အတွက်အခုလိုအချိုးကျကိုစားပြုစနစ်ကိုပြောင်းလဲကျင့်သုံးတာဖြစ်တယ်လို့နိုင်ငံရေးအကဲခတ်တွေကဆိုကြပါတယ်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေဟာရွေးကောက်ပွဲလုပ်လို့ရတဲ့အခြေအနေမဟုတ်ကြောင်းနဲ့ရွေးကောက်ပွဲဟာသွေးထွက်တန်ယုံမှုတွေပိုများလာစေနိုင်တယ်လို့လည်းနိုင်ငံတကာနဲ့လေ့လာသုံးသပ်သူတွေကထောက်ပြထားကြပါတယ်။ DNA ရဲ့နောက်ဆုံးရသတင်းတွေကို DNA ရဲ့ Facebook Page နဲ့ YouTube Channel တွေမှာစောင့်မျှော်ကြည့်ရှုနားဆင်နိုင်ပါတယ်ရှင်။